ဒါကတော့ decision tree မှာသိရမယ့် hyper parameter တွေပေါ့နော်ဒါမှ algorithm ကိုကစားတဲ့အခါကျရင်အဆင်ပြေစေမှာပါပထမဆုံးသိရမှာ depth ပါเนาะဒီ tree လေးတွေရဲ့ depth ကဘယ်လောက်ရှိသလဲပေါ့နော်depth ဆိုတာဘာလဲဆိုတော့ root ကနေပြီးတော့ leaf အထိအဆင့်ဘယ်နှဆင့်သွားရလဲဆိုတာကိုရည်ထားတာပါเนาะဒီမှာ depth ကို k နဲ့သတ်မှတ်မယ်ဆိုလို့ရှိရင်ဒါဆိုရင် depth 1ပေါ့เนาะတစ်ဆင့်ပဲသွားရတယ်ဒါဆို depth 2တစ်ဆင့်နှစ်ဆင့်သွားတယ်ဒီကောင်ဆို depth 3တစ်ဆင့်နှစ်ဆင့်3ဆင့်သွားတာเนาะဒါဆို depth 4တစ်ဆင့်နှစ်ဆင့်3ဆင့်4ဆင့်သွားတာပေါ့เนาะleaf မပါပဲဒီ note တွေကြည့်လဲရပါတယ်1 2 3เนาะ1 2 3 4ပေါ့เนาะအဲ့တော့သူ့မှာရှိတဲ့ leaf အရေးအတွက်ပေါ့เนาะဒီကောင်လေးတွေအောက်ဆုံးအကိုင်းခက်လေးတွေကဒါ leaf လို့ခေါ်တယ်သူ့မှာရှိတဲ့ leaf အရေးအတွက်က2 power key ပေါ့เนาะဒါ2 power 1ဆိုရင် leaf 2ခုရှိတယ်2 power 2ဆိုရင် leaf 4ခုရှိတယ်2 power 3ဆိုရင် leaf က8ခုရှိမယ်2 power 4ဆိုရင်တော့16ခုရှိတယ်ပေါ့เนาะဒါသူရဲ့ depth ပေါ့เนาะအဲ့တော့ maximum depth ဆိုတာကိုသိရမယ်နောက်တစ်ခုကတော့ minimum number of sample to split ပေါ့နော်split လုပ်ဖို့အတွက် minimum number တစ်ခုသတ်မှတ်ပေးဖို့လိုပါတယ်เนาะဒီမှာဆိုရင်minimum number of sampleက11ဆိုလို့ရှိရင်ဒီမှာ10ခုပဲရှိလို့ split လုပ်လို့မရဘူးဒီ note ကိုเนาะ child note နှစ်ခုခွဲထုတ်ပြီးလို့မရဘူးဒီကောင်ဆိုရင် point က20ရှိတာမို့လို့ဒီဘက်မှာ15ခု5ခုเนาะသူခွဲထားပြီးတယ်အဲ့တော့ဒါဆိုရင်ခွဲလို့ရတာပေါ့အဲ့တော့မူလ note မှာ minimum sample split ဆိုတဲ့အရေးအတွက်ထပ်ပိုများမှသာခွဲခြားပြီးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ minimum number of sample per leaf ပေါ့နော်sample per leaf ကသူကဘာပြောတာလဲဆိုတော့ဒီ note ထဲမှာ sample ကိုအနည်းဆုံးထားမယ်အရေးအတွက်ပေါ့နော်minimum sample per leaf က1ဆိုရင်ဒါတစ်ခုပဲရှိမယ် minimum sample per leaf က5ဆိုရင်သူအနည်းဆုံးဒီထဲမှာ5ခုရှိအောင်သူခွဲပြီးမှဖြစ်ပါတယ်အဲ့တော့ overfitting underfitting ကိုစဉ်းစားကြည့်အောင်small maximum depth ဆိုရင်ဘာဖြစ်မလဲ small maximum depth ဆိုရင်သူရဲ့ root ကနေ leaf ထိ depth ကသေးလွန်းတဲ့ခါကျတော့ဒါက overfit တော့မဖြစ်နိုင်ဘူး underfit ဖြစ်နိုင်ပါတယ် large maximum depth ကျတော့သူက depth အရင်ကြီးမယ်ဆိုလို့ရှိရင် overfit ဖြစ်နိုင်တာပေါ့နော်small minimum sample per splitသူက split လုပ်တဲ့အချိန်မှာ minimum sample ပေါ့နော်ဒီတန်ဖိုးအရင်သေးရင်လည်းအရင်ကို overfit ဖြစ်ပြီးတိတိကျကျဖြစ်သွားနိုင်ပါတယ်အဲ့တော့ large minimum sample per split ကတော့ဒါဆိုရင် underfit ဖြစ်ဖို့များပါတယ်เนาะဒီမှာအောက်မှာအဖြေတွေရှိပါတယ်ကြည့်လိုက်ရင်အတူတူပါပဲ large maximum depth overfit small maximum depth က underfit small minimum sample per split က overfit large minimum sample per split က underfit ပါဒါက decision tree ကိုအသုံးပြုမယ်ဆိုရင်တည်တဲ့ hyper parameter တွေပဲဖြစ်ပါတယ်